ကျွန်တော်ကွန်မန်ဒိုကအထူးကွန်မန်ဒိုခွစ်ခေါက်တင်းပါပြောရအောင်ခွစ်ခေါက်တင်းပါပြပါတယ်ကျွန်တော်တို့ကြိုးတက်ချွာပြပါတယ်ဟိုမတက်ရောက်ထားလေးဒီမဟုတ်တော့မတက်ရောက်ထားအဲ့ရပြီးပါတယ်ဒီလေးကပဲတက်သွားလိုက်သုံးယောက် ကျွန်တော်ချောင်းပြင်းတယ်ကျွန်မချောင်းပြင်းတယ်ဒီအနာကတ်ကျွန်တော်လည်းဟမ်ကျွန်တော်လည်းအာရှေ့ရတော့တဲ့ကဘာလို့မိုင်းယူပါလဲလက်ရှင်းမှာမိုင်းကဘာလို့မလဲနောက်မှာပြောင်းတယ်ဝလိမ့်မယ်အာကက်ကိုထားခဲ့ပြီးတော့မိုင်းကထောင်းမယ်ဘယ်လိုလဲကက်ကက်မြောက်မှာအာသူကမှထားခဲ့ပြီးမိုင်းမလို့ထောင်းမလဲလို့ Oh.
Bravo, facile! Te la libertà di vicino! No, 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 no,